hello ladies and gentlemen gang so morning is one for color again from sardiduko.org ဒီတခါတော့မိတ်ဆွေတို့ကျွန်တော် constructor ရဲ့အကြောင်းကိုတင် जा သွားပါမယ် constructor တွေက php ရဲ့ magic method တွေ magic method ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ variable တခုရှိမယ်ဒီမှာလာပြီးတော့ constructor တခုတည်ဆောက်တယ် constructor တီကတခုတည်ဆောက်တာကျွန်တော် function တခုကိုတည်ဆောက်လို့ပဲဒါပေမဲ့နာမည်မှာတော့ကျွန်တော်က underscore underscore construct ဆိုတဲ့နာမည်ပေးရတယ် underscore နှစ်ခုနော် underscore underscore construct လို့ပေးရတယ် echo scenario match matter တွေပေါ့ PHP ရဲ့နော်ပြန်လာပြီးတော့ကျွန်တော်တို့ကတူဘယ်လိုအလုပ်လုပ်လဲဆိုတော့ constructor ကိုနာမည်ပေးရင် underscore တစ်ခုခံပြီးရင် construct ဆိုရဲနာမည်ပေးဒီမှာလာပြီးရပြေးတာအတွက်မလား constructor အပေါ်ဆုံးမှာပဲပြီးတော့တည်တာအောင်လို့အောက်မှာပေးလဲပြန်လာတော့မရှိပါဘူးဒါပေမဲ့အပေါ်ဆုံးမှာပေးပေါ့နော်အဲ class တွေထိသုံးမှာ matter တွေအားလုံးထိသုံးမှာပေါ့နော်တည်တာဟုတ်ပြီးရင်ကျွန်တော်တို့ကတည်တာဆိုတော့ကျွန်ရဲ့ developer ရဲ့အတိုင်းပဲတည်ဆောက်တာကြီးတရားတရားအမြင်ရှင်းအောင်လို့နော်ပြီးရင်ကျွန် constructor တွေကိုကျွန်တော်တို့က constructor ကိုကျွန်တော်တို့ခေါ် invoke လုပ်တဲ့အခါမှာ class ကို invoke လုပ်တဲ့အခါ constructor အလိုလိုထလာတယ်เนาะ Ờ ခေါ်စရာမလိုဘူးเนาะအဲဒီ constructor အင်ဖိုလို့ပြီးတော့ constructor တွေကိုကျွန်တော်တို့က invoke လုပ်တဲ့အခါကျရင်တန်ဖိုး argument တွေကိုလမ်းပြီးပို့လိုက်နိုင်တယ်အဲတော့သူ parameter အနေနဲ့ lain ယူပေးလိမ့်မယ်တကူစီလीเนาะ constructor ကိုခေါ်တဲ့အခါကျတိုင်း show ရုံပဲခဏတိုင်းရှင်းလာမယ် constructor ရီယာ code ရាមလ okay, ို့အခုကျွန်တော် gap data တွေ sub data တွေအဆုံးအဝ method တီးစောက်ခဲ့တယ်၎င်း method တွေကခေါ်မှာအလုပ်လုပ်တယ်ဟုတ်ရမလား constructor က जाकर ခေါ်เสียရမှာလို့ဘူ hori clocks ရဲ့ instant object တီးစောက်တာ ਨੇ တူမ hori clock တူမဟို hori clocks ကို invoke လုပ်တာ ਨੇ သူကအလုပ်ထားလုပ်တယ်ဟုတ်ပြီနော် okay ကျွန်တော်လက်တွေ draw ပြီးလေ့လာကြကြအောင်လက်တွေ draw ပြီးလေ့လာမှာဆိုတော့ကျွန်တော်တို့က봐တယ်လေဒီကောင်ပိတ်လိုက်တော့ number 1ကကျွန်တော်တို့봐လောက်မှာလဲဆိုတော့ constructor တီးစောက်မှာဖြစ်တယ်ဆိုတော့ php php php_then_c1sdrucdwa constructor လောက်နာမည်ပေးလိုက်မယ်ပြီးရင်ကျွန်တော်၎င <laughs> ်း class ကိုဖန်တီးလိုက်မယ် php_then_constructor အမှမကျွန်တော်က봐ထဲမလဲဆိုတော့ constructor တစ်ခုတည်ဆောက်တော့မယ်ဟောလည်းဒီကနေ့ get data နဲ့ public function ဆိုပြီးဒီတစ်ခါ constant တည်ဆောက်မှာဆိုတော့ underscore <laughs> <t> underscore နာမည်ကို C1SRCUT constant လို့ပေးရမယ် matter တည်ဆောက်လို့ပဲ channel အင်ခိုင်းရတယ်အရူတူပဲ public function နာမည်ပေးတဲ့အခါမှာလည်း underscore <t> underscore ဆိုပြီးတော့ constant လို့ပေးလိုက်တာเนาะသူ့ကိုကျွန်တော်က echo ဆိုပြီးတော့ hey xiang ကို hello my friend လို့ပဲပေးထိုင်လိုက်မယ်เนาะ okay လက်တွေ့ကျွန်တော်တို့က heri class ကို instance heri class ကို invoke လုပ်ကြည့်အောင် new ဆိုပြီးတော့ php တန်း construct ကို invoke လုပ်လိုက်မြေ invoke လုပ်လောက်တဲ့မှာ refresh လုပ်လောက်အလိုလေးအောင်အောင်လို့အပြည့်ထုံ၄လိမ့်မြေနောက်မှာကျွန်တော်တို့ကဘာလို့အအောင်အောင်လို့အပြည့်ထိုးလဲတော့ဒီမှာလာပြီးတော့အဲ့ဒီ file ကိုလာပြီး include once မလုပ်ထားလို့အခုလုပ်ပြီးလို့ကျွန်တော်တို့ကြည်လာရင် hello my friend လို့ပြနေတယ်ခေါ်ရလာကျွန်တော်တို့မခေါ်ပါဘူးဟောအရင်တုန်းကဆိုကျွန်တော်တို့ method တွေတော့ဘာလို့ ਆ လဲ ລະ गांव evolve ထားတဲ့ class ကိုမှကျွန်တော် object ထိ싸 ਉ တယ် object ကမှတသိမ်း matter name setter နဲ့ lan caller တော့ getter နဲ့ lan caller တော့ເລົ່າတယ်။အခုကျွန်တော်က hericost data မှာじゃ lan ခေါ်ရမလို့ဟောມາကျွန်တော်ခေါ်ပြီးတော့မှအလုပ်လုပ်ရင်အလုပ်တော့ဖြစ်ပါတယ်ဒါမှແມကျွန်တော်က lan မခေါ်ဘဲနဲ့လည်းအလုပ်ဖြစ်နေမှာမေးຊືးတွေးရလိမ့်မယ် lan caller တော့တော့မຈောင်း constr ဘဲချိန်မှာအလုပ်လုပ်တာလေ class ကို lan ပြီးໂນດາ ને အလုပ်လုပ်တယ်။ class ကို evolve လုပ်တဲ့ໂນດເລဆိုတာက new class name ဆိုပြီးတော့ခေါ်လိုက်ရင် class ကိုໂນດາပဲ ခုခ <laughs> <ality> ျိန်မှာကျွန်တော်ကယ်လီဘရတ် round bracket မပါဘူး။ round ရတယ်။ပြန်လာမရှိဘူး။ဒါပေမဲ့ဒီမှာကျွန်တော် parameter တခုထည့်ထားပြီဆိုရင်ပေါ့ပေါ့အဲ့ဒါဆိုရင်တော့ကျွန်တော်ပြန်လာအကြီးကြီးရှိသွားနိုင်မယ်။ constrctor က parameter စောင့်နေတာကိုကျွန်တော်က parameter ကို store မွေးနဲ့ invoke လုပ်လိုက်လို့။အခုမှပိုင်းပြီးတော့မှကျွန်တော်တန်ဖိုးတစ်ခုပေးလိုက်မယ်။မောင်မောင်လို့ပေးလိုက်ရပေါ့။အဲ့ဒါဆိုရင်တော့ပြန်တနာမတက်တော့ဘူးနော်။အဲ့တော့နောက်မှ round bracket မဖြစ်မနေထည့်ရမယ် constrctor ကိုခေါ်တဲ့အခါကျရင် ပါတော့လေ consoleer တံပိုးကိုစောင့်နေနိုင်လို့เนาะအဲစောင့်နေရဆိုကျွန်တော်စောင့်နေတဲ့တံပိုးကိုအဖြေထုတ်ပေးလိုက်ပါဘောနော်။မှလာပြီးတော့ကျွန်တော်က dot ဆိုပြီး punctuation ခံပြီးတော့ dollar sign နေ요거바ဖြေထုတ်လိုက်အောင်ဘောအလိုလေရရလေเนาะဟောပြီเนาะအဲ့တော့ကျွန်တော်ပြောနေတဲ့အဓိကတစ်ချက်က consoleer တိဆောက်တဲ့နီး consoleer တိဆောက်မယ်ဆိုကျွန်တော်ဘာပါမလဲ public feed on comment p p u b energy public fasha constra constra tisaura underscore underscore 01fcucd constra ပြီးရင်ကျွန်တော်တို့လာပြီးတော့ echo ထုံမယ် echo ကကျွန်တော်တို့က hello i am c o s d r u c t o r ကိုဖြည့်ထုတ်လိုက်မယ်ပြီးရေ၎င်းတန်ဖိုးကိုမှာကျွန်တော်တို့ကဘယ်အချိန်မှာအလုပ်လုပ်လဲဟဲ့ဒီ class ဝင် object ဒီဆောက်ရင်ဖြစ်စီ class object ဒီဆောက်တာဆို class ဝင်အာ instance object ဒီဆောက်လိုက်တာဗောအဲ့ဒါဆိုရင်လဲအလုပ်လုပ်တယ်ဒါမှမဟုတ် class ကိုပဲတိုက်တက် invoke လုပ်တဲ့အခါမှာလဲဟဲ့ဒီလို့ invoke လုပ်တဲ့အခါမှာလဲအလုပ်လုပ်တာတွေ့ရနေတယ်ဟုတ်ပြီနော်ရပြီနော်အဲ constructor ခေါ်ကြလို့လားဒီတကူးတကခရေးလာပြီးတော့ကျွန်တော် constructor ကိုတိုက်ခေါ်ကြမလို့ဦး class ကို involve လုပ်ခရင်တော့မှာ guess ကွေးမိတ်ထည့်ပေးလ okay. ိုက်တာအဲ့ဒါ constructor ကိုခေါ်တာပဲเนาะသူ့လိုလိုခေါ်ပြီးသားပဲ Okay constructor က parameter တွေကိုလည်းလက်လက်ထည့်ခိုင်းနိုင်တယ်ဥပမာကျွန်တော်ပါရာမီတာ၃ခုပေါ့ဗျာเนาะပါရန်1အာ p i m param p r a r a 2 to r a s i nt ရခဲ့တယ် p r a r a 2 to r a s i nt to r a s i nt p r a r a 3ပေါ့เนาะပြီးတော့ကျွန်တော်အဲ့ပါရာပေါင်းပါရာ2ပါရာ3ကိုဒီမှာလာပေါင်းပြီးဖြည့်ထည့်ပေးမယ် the reset x ဆိုပြီးတော့ the i as you and reset x ဆိုပြီးတော့အဲ့တံခွသုံးခုပေါင်းလို့ရရလဲဆိုတော့အဲ့တံခွသုံးခုကိုကျွန်တော်ပေါင်းထည့်လိုက်မယ် concatenation ခံပြီးတော့ power 1 + dollar sign power 2 + dollar sign p + password ပေါင်းသွားပါ Plus dollar sign power 3ဟုတ်ပြီလားအဲ့တော့ကျွန်တော်လမ်းပြီးခေါ် class ကိုလမ်းခေါ်တဲ့ချိန်းးရတယ်เนาะအလိုနဲ့တံခွအဖြစ်ထုတ်ပေးနိုင်မယ်အောက်ကမှာတခုလွယ်နေတယ်ဗာလေဒီမှာသုံးခုအောင်လွယ်နေတယ်เนาะကျွန်တော်20ရေ 30ရဲ50လမ်းပြလိုက်မယ်ပြီးရအပြည့်ထုတ်ကြီးလာရင်အလုံး100ရရအတွင်းပါနော်အဲ့တော့ကျွန်တော်လမ်းခေါ်နေရာလို့လာတိတက်လာပြီးတော့ object ကနေတဆင်း constructor ကိုခေါ်နေရာမလိုဘူး class ကို invoke လုပ်ဝင်ပြည့်စေ instance object ဒီဆောင်းဝင်ပြည့်ပြစေအလိုလျောက် constructor ကအလုပ်ထားလုပ်တယ်သူ့လို့လို့နော်အဲ့ကြောင့်မို့ကျွန်တော်နောက်ပိုင်းကြာရင်အလိုလျောက်အလုပ်လုပ်ခြင်းနဲ့လုပ်ငန်းစဉ်တွေ class ကို invoke လုပ်တာနဲ့အလိုလျောက်အလုပ်လုပ်ခြင်းနဲ့ behavior ရင်းရှိပြီဆိုရင်၎င်း behavior တွေကိုကျွန်တော်က magic method ဖြစ်တယ် construct underscore underscore construct เนี่ยตีสอบนะทุกหลูอลุลุดาเนาะကျွန်တော်မขอเสียอ่ะမလို့ဒါပေမဲ့ class ကိုတော့ involve လုပ်ไปရတယ်ဒါမှမဟုတ် class နဲ့ instant object ကိုတော့ตีสอบไปရတယ်เนาะ